เราดีนี่งั้นทำเสียคุณนี่เอวีละสักคนนี้จะได้รีนี่จะเท่าตรงอย่างคนเสียวีนี่ปูดูกูลาละสักนี้จะได้รีนี่เราดูยังกูมีอาจารย์มีละตามนี้ไปมามาปัญญาหน่วยงานใหญ่สักครั้งดีนี่เราทุ่มมีที่ไปเราดูดีนี่ชิมาปอมยายาเมตยากันหรออานาปานะปฏิกรรมฌานเนี่ยဖြစ်ပါတယ်ကျွန်တော်တို့အခုလည်လာနေတဲ့အကြောင်းအရာတွေမှာကျွန်တော်တို့မနေ့ကလည်လာခဲ့တဲ့အကြောင်းအရာမှာအခုဘာဝနာအလုံးများပွားများတဲ့အခါတတိပဋ္ဌာန်၄ပါးနော်တတိပဋ္ဌာန်၄ပါးမှာတဲ့ကာယ ानु ပัตနာတတိပဋ္ဌာန်กายานุปัฏฐานปฏิปทาเวทนานุปัฏฐานปฏิปทาสิกขานุปัฏฐานปฏิปทาธัมมานุปัฏฐานปฏิปทาปฏิปทาน4บาความญาญาอัธุยาบาเรอะเราเจนเรากายานุปัตตนาติฐานเนปัตตะลุไทติอาลิโยสวาลีลาทาดีเจนเราอุหุชุมะปวามญาณีเตอานาปานะตติฐานสวาหาเลเวกายานุปัตตนาตติปทานเนมาปาเรอุเนกรรมฐานเตยะตะบะเนาะตลอดเลยดีกรรมฐานเตยะเนปัตตะยุหอริ4บาโดเนาะอนุปัตตนาเรมาเป็นบุญเป็นนิจจวันเนี่ยส่วนเดียววิโรธีอนุปัตตนาลิมิวเยอดีเบกุเลยทายเจนีอาเลโอสวาตีเอาณลงวินบุเป็นเยนบุเนาะไอ้တော့กายะเนี่ยธีรเราတို့ရဲ့စိတ်ကြနန္ဒဟုတ်ကဲ့အဲ့ဒီနန္ဒရှိတဲ့ဆဲကဘာကိုနှလုံးသွင်းရတော့ဝေဒနာကိုနှလုံးသွင်းပါတယ်အဲ့တော့ပထမကဘာကိုနှလုံးသွင်းတာလဲ။ကာယကိုနှလုံးသွင်းတယ်။အဲ့တော့ကာယကိုနှလုံးသွင်းပြီးမှပါတယ်နော်။ဝေဒနာကိုနှလုံးသွင်းတယ်။ဝေဒနာကတော့နာမက္ခန္ဓာခေါ်တဲ့နန္တရားဟုတ်ကဲ့လား။ကာယကပါတယ်နော်။ရုပ်တရားနော်။အဲ့ဒီရုပ်တရားများနဲ့ပတ်သက်တဲ့အကြောင်းအရာများကိုတဲ့ထိုက်တင်ပြီးအားလျော်စွာလေ့လာပြီးတော့တဲ့အခုပါတယ်နော်။เวรณานุปัตตนาสิกขานุปัตตนาธัมมานุปัตตนาတို့အကြောင်းများကိုလည်းပဲထိုက်တင်ပြီးအားလျော်စွာသိအောင်လေ့လာရမယ်ဟုတ်ကဲ့အဲ့တော့ဝေဒနာဆိုတဲ့သဘောကမြန်မာလိုပါတယ်နော်ခံစားမှုဟုတ်ကဲ့အဲ့တော့အဲ့ဒီခံစားမှုမှာတဲ့ခန္ဓာကိုယ်မှာဖြစ်တဲ့ကာယิกဝေဒနာစိတ်မှာဖြစ်တဲ့စေတသိကဝေဒနာအဲတော့ဝေဒနာဆိုတဲ့သဘာဝကိုလေ့လာရင်ဝေဒနာဟာနှစ်ပိုင်းခွဲတစ်ပိုင်းကပါတယ်နော်ကိုယ်မှာဖြစ်သောခံစားမှုတစ်ခုကပါတယ်နော်စိတ်မှာဖြစ်သောခံစားမှုဟုတ်ကဲ့ကိုယ်မှာဖြစ်တာကိုကာယิกဝေဒနာစိတ်မှာဖြစ်တာကိုเตติกะเวทนาဟုတ်ပါเนาะအဲ့တော့အဲ့ဒီဝေဒနာဆိုတဲ့သဘောမှာတဲ့ခွဲလိုက်လို့ရှိရင်တဲ့เนาะဝေဒနာမှာဒုက္ခဝေဒနာတဲ့ပြီးတော့ဒုက္ခဝေဒနာတဲ့အဲ့ဒီဒုက္ခဒုက္ခနှစ်ခုຢာတဲ့ကอทุกขมาทุกขเวรณาเนี่ยหอกันเออโกมาผิดต่อบาเลยรู้เวรณา3မျိုးเบลุสู่รู้ทุกขเวรณาพี่รอทุกขเวรณาทุกขไม่หุทุกขทุกขไม่หุแก่หากูอทุกขมาทุกขเวรณา3မျိုးบาเนาะเอ้ไอ้เดียวเนี่ย
กูมาผิดแต่เวทนาเนี่ยสิทธิ์มาผิดแต่เวทนาเสร็จตัวนี่ดิถูกป่ะล่ะกูมาเนี่ยชันตาเนี่ยทุกขเวทนาผิดเองเนี่ยสิทธิ์มาเนี่ยจีนัตเตโตมนัตตเวทนาผิดเนี่ยကိုယ်မှာဆင်းရဲတဲ့ဒုက္ခဝေဒနာဖြစ်ရင်စိတ်မှာဒေါမနတဝေဒနာဖြစ်တယ်အဲ့တော့အဲ့ဒီစိတ်မှာဖြစ်တဲ့ဒေါမနတဒေါမနတနှစ်ခုဒေါမနတလည်းမဟုတ်ဒေါမနတလည်းမဟုတ်တဲ့ဝေဒနာကိုဥပေက္ခာဝေဒနာတဲ့အဲ့တော့ဝေဒနာအလုံး6မျိုးဟုတ်ပါအဲ့တော့အဲ့ဒီဝေဒနာ6မျိုးကိုတဲ့တိတိချာချာတဲ့နှလုံးသွင်းသိမြင်မယ်ဆိုရင်တဲ့ဟောဒီကိုယ်မှာဖြစ်တဲ့ဝေဒနာทุกข์ทุกข์อทุกข์มาทุกข์สู่ราหาดีมาชื่อโกมาชื่อเนี่ยอจียุคติถูกป่ะล่ะโกมาชื่อเนี่ยอจียุคก็เป็น2မျိုးชื่อ5မျိုးถูกป่ะล่ะกายปตาระสักขุปตาระตตปตาระกานปตาระเทวปตาระสู่เนี่ยอจียุค5မျိုးชื่อบาเลยไอ้นี่อจียุค5မျိုးมาเนี่ยเวทนา3မျိုးสะลงဖြစ်ပါတယ်ถูกป่ะล่ะအကြည်ယုတ်5မျိုးမှာဝေဒနာ3မျိုးစလုံးဖြစ်တယ်ဟုတ်ကဲ့လားအဲ့တော့ဘယ်နှမျိုးဖြစ်သွားလဲ15မျိုးဖြစ်သွားဟုတ်ကဲ့လားအေးအဲ့ဒီဟာအပြင်နဲ့အတွင်းစိတ်ဖြစ်တဲ့မနောဝိညာဉ်ဟုတ်ကဲ့လားအဲ့ဒီမနောဝိညာဉ်မှာဖြစ်တဲ့ဝေဒနာတွေဟုတ်ကဲ့လားသောမနတဝေဒနာပြီးတော့ပါတယ်နော်သောမနတဝေဒနာပြီးတော့ဥပိ္ပခဝေဒနာနော်အဲ့တော့ကျွန်တော်တို့အခုလိလာနေတဲ့သဘာဝပညာတွေမှာတဲ့ပရမဆုံးကာယ ानु ပတ္တနာတတိပဋ္ဌံကိုတဲ့ရှုမှတ်ပွားများဖို့ဘုရားရှင်ကစဆုံးကာယကိုရှုမှတ်ခိုင်းတာရှုမှတ်ခိုင်းတော့တဲ့အဲ့ဒီကာယနဲ့ပတ်သက်တဲ့တတိပဋ္ဌံကိုရှုမှတ်ပြီးတော့မှပါတယ်နော်ဝေဒနာနဲ့ပတ်သက်တော့တတိပဋ္ဌံကိုရှုမှတ်တယ်အဲ့လိုရှုမှတ်တဲ့အခါမှာဒီဝေဒနာနှင့်ကာယကရှုမှတ်ထားတဲ့အနုပတ္တနာနဲ့ဝေဒနာရှုမှတ်တဲ့အနုပတ္တနာနှစ်ခုဘယ်ပုံဘယ်နည်းဆက်သွယ်နေတယ်ဆိုတာကိုသိဖို့လိုတယ်။ဟုတ်ကဲ့လား။အဲ့တော့အခုပြောတဲ့ကျွန်တော်တို့ဒီခန္ဓာကိုယ်ကြီးအရိခန္ဓာကိုယ်ကြီးကိုတဲ့သေသေးချာချာရှုမှတ်ထားပြီလားဒါကခေါင်းပါအဲ့ဒီခေါင်းထဲမှာထောက်ရှိပါတယ်ဟုတ်ကဲ့လားအဲ့ဒီအုံနောက်ကနေပြီးတော့ဟောဒီဓာတ်အာယုံကျော်အဖွဲလို့ခေါ်တယ်ဓာတ်ကျော်အဖွဲကြီးဟာတဲ့ဟောဒီကျော်ယိုကဒါအကျော်ယိုကြီးအခေါင်းကြီးကျော်ယိုအခေါင်းကြီးအတိုင်းရှင်းလာတာနော်ဓာတ်ကျော်အဖွဲ့ကြီးဟုတ်ကဲ့လားအုံနောက်နဲ့ဓာတ်ကျော်အဖွဲ့ကြီးအဲ့ဒီဟာတွေကအလွန်အရေးကြီးတဲ့ပစ္စည်းတွေတဲ့ဒါကြောင့်မလို့အုံနောက်ကိုလည်းပဲအယိုးကအမာဖြစ်တဲ့အယိုးနဲ့ဖုံးလွှမ်းကာကွယ်ထားရတယ်ထို့အတူပဲဒီဓာတ်ကျော်ကြီးတွေဟာလည်းပဲအရေးပါအရာရောက်လို့သူတို့ကိုလည်းပဲအယိုးနဲ့နော်ဖုံးလွှမ်းပြီးတော့ကာကွယ်ထားရတယ်နော်အဲ့တော့ဒီအယိုးတွေကတော့တစ်စစ်စီတစ်စစ်စီဆင့်ထားတာကသူကကုန်းလိုက်ကော့လိုက်လှုပ်ရင်ဖြစ်အောင်လို့တဲ့နော်အဲ့တော့အဲ့ဒီမှာသိချာသိရမယ်အကြောင်းအရာကဟောဒီအုံနောက်ကနေဆင့်လာတဲ့ဒီဘခိုဓာတ်ကျော်အဖွဲ့ကြီးအဲ့တော့ဟောဒီကျော်ယိုးလေးတွေရဲ့တထက်တစ်ခုစီတစ်ခုစီထပ်ထားတဲ့ကြားထဲမှာအပေါက်ကလေးတွေရှိတယ်အဲ့ဒီကျော်ယိုးအပေါက်ကလေးတွေဘေးကလဲဝဲလဲရဖြန့်ပြီးတော့အဲ့ဒီအကျော်တွေဓာတ်ကျော်တွေကပြန့်ထွက်တယ်ဟုတ်ကဲ့လားအဲ့ဒီပြန့်ထွက်တဲ့အကျိုးတွေဓာတ်ကျော်လို့ခေါ်တာကတဲ့ဘာဖြစ်လို့တော့လျှက်စစ်ဓာတ်များစီးသွားပြီးတော့
အလုံးလုံးလို့ဓာတ်ကျော်လို့ခေါ်တာဟုတ်ကဲ့အဲ့ဒါဟာပါတယ်နော် central nervous system ဘဟုဓာတ်ကျော်အဖွဲ့ကြီးဟုတ်ပါလားအဲ့ဒီဓာတ်ကျော်အဖွဲ့ကြီးကသုံးဖွဲ့ခွဲသွားတယ်တစ်ဖွဲ့ကတဲ့ရှင်မှုကိစ္စကိုဆောင်ရွက်ပေးတယ်ဇီဝိတဓာတ်ကျော်အဖွဲ့ autonomic nervous system နော်နောက်တစ်ခုကပါတော့အလုတ်အသီးသီးကိုခိုင်းတဲ့ကာမဆိုတဲ့အလုတ်တွေကိုလုတ်ခိုင်းတဲ့ဓာတ်ကျော်အဖွဲ့မှုကာမဓာတ်ကျော်အဖွဲ့တဲ့အဲ့ဒါဟာ motor system နောက်ပြီးတော့မှခံစားမှုအမျိုးမျိုးကိုသတင်းပို့ပေးတဲ့ဝေဒနာကိစ္စဆောင်ရွက်ပေးတဲ့ဓာတ်ကျော်ပါတယ်နော်ဝေဒနာဓာတ်ကျော်အဖွဲ့တဲ့ sensory system အဲ့ဒီလိုဓာတ်ကျော်အဖွဲ့ကြီး၃ခုခန္ဓာကိုယ်တစ်ခုလုံးတပ်ဆင်ထားပါတယ်နော်တတ်သင်ထားတော့အခုပြောရပါတယ်နော်ခံစားမှုအမျိုးမျိုးဟုတ်ကဲ့လားအဲ့ဒီခံစားမှုတွေဟာဘယ်မှာဖြစ်တာတုန်းခန္ဓာကိုယ်မှာဖြစ်တာတဲ့အဲ့ဒါတွေကဘယ်လိုခေါ်တုန်းကာယိကဝေဒနာကာယိကဝေဒနာဟာဒုက္ခလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်အဒုက္ခမှဒုက္ခလည်းဖြစ်တယ်တဲ့အဲ့တော့အဲ့ဒီမှာသဘောလေးနားလည်အောင်ခန္ဓာကိုယ်ကြီးတစ်ခုလုံးကိုပုံအုပ်ထားတဲ့အရေးပြားကြီးရှိတယ်နော်အရေးပြားကြီးတစ်ခုလုံးမှာတဲ့အခုပြောတဲ့ကာယဒီဥရင်းနဲ့ပတာရယုတ်ဟုတ်ကဲ့လားအတ္တိယုတ်ပါခေါ်တယ်ကာယပတာရယုတ်ခေါ်တယ်အတ္တိယုတ်အဲ့ဒါတွေက skin sensory cells တွေနော်အဲ့ဒါတွေနဲ့ဒီအကြောကြီးနဲ့ဆက်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးကဖြစ်ပေါ်လာတဲ့အကြောင်းအရာတွေကိုဒီဓာတ်ကျော်တွေကသတင်းပို့ဘာအတွက်သတင်းပို့ရတာတော့ခန္ဓာကိုယ်ဘဝကြာရောက်လာတဲ့အပြင်ကဓာတ်တွေဟုတ်ကဲ့အပြင်ကဓာတ်တွေဟာခန္ဓာကိုယ်ခံနိုင်လောက်တဲ့ဟာရှိတယ်မခံနိုင်လောက်တာရှိတယ်မခံနိုင်လောက်အောင်ပြင်းထန်ရင်းတဲ့ဒီဓာတ်ကျော်တွေကဆင်းရဲတဲ့ဒုက္ခဝေဒနာနဲ့သတင်းပို့ပေးတယ်ဘာဖြစ်လို့လဲသူ့နေရာမှာကြာရောက်နေတဲ့ဘေးရန်ကိုချက်ချင်းစိတ်ကတိဖို့စိတ်ကတိမှဘာလို့မှာတော့ကာကွယ်ဖို့ဟုတ်ကဲ့လားအဲ့ဒီလိုရဲ့သူကတဘာဝတရားကတတ်သင်ပေးထားတယ်အခုခေတ်ဥပမာပြောတာပါတယ်ဆိုလို့ရှိရင်ဘေးရန်သတင်းပေးတဲ့ alarm bell system နဲ့တူရဲ့ဟုတ်ကဲ့လားအေးအဲ့တော့အဲ့ဒါကပါတယ်နော်ဘေးရန်ကြောင့်ကိုပြောတဲ့ဒုက္ခနဲ့ဝင်ပေါ့အကျော်နော်အဲ့ဒီအကျော်ကခန္ဓာမှုကိုပို့ပြီးတဲ့အတွက်ကြောင့်သူ့ကိုပါခေါ်လို့ဝိညာဉ်တကျော်ဝိညာဉ်တကျော်ကပြီးနေတဲ့သဘောသတင်းနေမှာဒုက္ခနဲ့သတင်းပေးတယ်ပြီးတော့ဒုက္ခနဲ့သတင်းပေးတယ်ဒုက္ခနဲ့သတင်းပေးတယ်ဆိုတာဘာလို့ကြားလို့ခန္ဓာကိုယ်ကိုကြာရောက်လာတဲ့အချိန်နေဟာဒီခန္ဓာကိုယ်ကခံနိုင်လောက်တဲ့အချိန်ရှိပါတယ်လို့သူကအသင့်ပြေပါတယ်လို့ပြောရင်ဘာနဲ့သူကသတင်းပို့ဒုက္ခနဲ့သတင်းပို့တယ်ဒုက္ခဆိုတာဘာလဲလို့ကြရောက်လာတော့အချိန်တို့ဒီနော်ဒီခန္ဓာကိုယ်ကခံနိုင်လောက်တော့အချိန်နေရှိပါတယ်အသင့်ပြေပါတယ်လို့ပြောရင်သူကဗာနဲ့ပြောတာနော်ဒုက္ခဝေဒနာနဲ့ပြောပါတယ်အဲ့ဒီလိုတဲ့ဒုက္ခလည်းမဟုတ်ပါတဲ့ဒုက္ခလည်းမဟုတ်ပါအဒုက္ခမဒုက္ခဝေဒနာလည်းပဲရှိပါတယ်နော်သူကလည်းအဲ့ဒီသဘောနဲ့အဒုက္ခမဒုက္ခဝေဒနာနဲ့ကြင်ပို့ပါတယ်เนาะအဲ့တော့အဲ့ဒီအဒုက္ခမဒုက္ခဆိုတဲ့သဘောကဒုက္ခနဲ့ဒုက္ခလောက်ပြီးဖို့မလွယ်ဘူးဟုတ်ကဲ့လားအဲ့ဒီအဒုက္ခမဒုက္ခကနေပြီးတော့ထောက်ပံ့နေတဲ့သဘောလေးကိုသိအောင်စဉ်းစားဟုတ်ကဲ့လားနားလည်းမနာဘူးသာယာပြာလည်းမဟုတ်ဘူးဒါပေမဲ့ပါတယ်နော်ခံစားမှုနဲ့တော့သတင်းပို့နေအဲ့တော့ခံစားမှုနဲ့တဲ့ရင်ပို့ရဲဆိုရဲတဘာဝလေးဟုတ်တဲ့စဉ်းစားတဲ့ဟုတ်ကဲ့လားစိတ်ကနေပြီးတော့ခိုင်ရယူရှိရင်ဒီကိုယ်ခန္ဓာကအလုလို့ရတယ်တဲ့ဟုတ်ကဲ့လားစိတ်ကနေပြီးတော့ခိုင်လိုက်တယ်စာရေးဖို့ဒီဖောင်တိန်ပင်လေးကိုကိုင်လိုက်စမ်းလို့စိတ်ကအမိန်ပေးလိုက်တယ်ဟုတ်ကဲ့လားအမိန်ပေးတော့ဒီဖောင်တိန်ပင်လေးကိုဒီလက်ချောင်းလေးတွေကဘာလုပ်ကြလဲကန်လိုက်တာပဲ။ဘာဖြစ်လို့လဲ။စိတ်ကအနှိမ့်ပေးလို့။ဟုတ်ကဲ့လား။ကန်လိုက်တော့အဲ့ဒီကန်လိုက်တဲ့ဖောင်တိန်ပင်လေးလက်ထဲအဟုတ်ရောက်ပါပြီ။ကန်ထားပါပြီ။န
မြဲမြဲကြိုင်ပါပြီလို့ဆိုတဲ့အကြောင်းကိုစိတ်ကသိဖို့ကြတော့ဘာကပြန်သတင်းပေးတာလဲခံစားမှုဝေဒနာကသတင်းပို့တယ်အဲ့ဒီပို့တဲ့သတင်းဟာနာတာလည်းမပါဘူးနော်ตายရစရာလည်းမဟုတ်ဘူးဘာသာလုပ်ကြတော့ဖြိမှန်းသိအောင်သတင်းပို့တဲ့အလုပ်အဲ့ဒီခံစားမှုကိုတော့ဘာလို့ခေါ်တော့အဒုက္ခမဒုက္ခဝေဒနာဟုတ်ကဲ့လားအဲ့ဒါကိုနှိုင်းချင်ကြည့်ဒီလက်ဒီပါးကြီးမတော်တဆပြတ်သွားတဲ့လူကအခုခင်မလက်အစာထိုးပြီးတော့တန်နဲ့ပါနဲ့လှုပ်ထားတဲ့စက်လက်ကြီးမရှိဘူးလားရှိတယ်ရှိတော့အဲ့ဒီလက်ကလေးတွေဟာတဲ့ကင်လိုက်လို့အမိန်ပေးရင်ကင်တော့ကင်နိုင်တယ်ဆိုတော့အဲ့ဒီတတုလေးတွေကဒီရိုးရိုးလက်လူဒီလက်ချောင်းမှာရှိနေတဲ့กายปตาระเมียมะป่าတော့อจียุคไม่ရှိတော့ไก่ท้าပြီးပါပြီဘာပါဆိုတာကိုဒီအจียุคကပြောသလိုသူမပြောနိုင်မပြောနိုင်တော့ဘာဖြစ်တော့တဘာဝကိုမသိဘူးပြောနိုင်တာကဘာငကမှပြောနိုင်တာတော့တတ်စင်ထားတော့အจียุคကလေးတွေအရေပြားထဲမှာရှိတယ်လက်ချောင်းမှာရှိတယ်အจียุคကလေးတွေကဘာလို့ဘာပြောတာတော့ไก่ท้าပြီးမြဲတယ်ဟုတ်ကဲ့လားအဲ့ဒါဟာဘုသူ့ရဲ့အလုပ်တော့ဝေဒနာရဲ့အလုတ်သူတရင်ပို့တဲ့ဝေဒနာကဘာဝေဒနာလဲအဒုက္ခမဒုက္ခဝေဒနာဘာဖြစ်လို့အဒုက္ခမဒုက္ခလို့ခေါ်တာတော့နာကျင်တဲ့သဘောနဲ့လည်းတရင်ပို့ရမဟုတ်ဘူးตายရစရာဖြစ်နေလည်းတရင်ပို့ရမဟုတ်ဘူးအလုတ်ကိစ္စဖြစ်မြောက်ကြောင်းကိုတရင်ပို့တဲ့သဘောအဲ့ဒါကိုပါခေါ်လို့အဒုက္ခမဒုက္ခဝေဒနာဟုတ်ကဲ့လားအဒုက္ခမဒုက္ခဝေဒနာဒီခံစားမှုကိုတော့ပြောတယ်ဆိုတော့ပါတယ်နော်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့အနေနဲ့ပြောတာအဲ့ဒီပြောတဲ့ဟာကိုနာမည်ပဲလို့ပေးထားတယ်အဒုက္ခမဒုက္ခဝေဒနာတဲ့နော်အဲ့တော့အဲ့ဒီသဘောလေးကိုတဲ့သိသိချာချာစဉ်းစားတဲ့ခန္ဓာကိုယ်အလုတ်လုတ်တိုင်းခန္ဓာကိုယ်လုတ်တဲ့အလုတ်ကိုဒီကာယပတာရခေါ်တဲ့ကိုယ်အကြည့်ရုပ်ကလေးတွေကသူမြညာနဲ့သူသတင်းပို့ပေးမှအလုတ်ကိစ္စဖြစ်မြောက်မှန်ကိုစိတ်ကသိတာဟုတ်ကဲ့လားမိမိလုံနေတဲ့အလုတ်ကိုစိတ်ကသိအောင်နဲ့ဘယ်သူကနေပြီးတော့သတင်းပို့ရတာလဲကိုယ်အကြည့်ယုတ်ကကိုယ်အကြည့်ယုတ်ကအလုတ်ကိစ္စတသက်ကိုသာသတင်းပို့ရင်အဲ့နဲ့သတင်းပို့လို့အဒုက္ခမဒုက္ခဝေဒနာနဲ့သတင်းပို့ရဲဟုတ်ပါလားအဲ့ဒီသဘောလေးတွေတဲ့ဒီဆရာနည်းနည်းနားလည်အောင်ထပ်ပြီးတော့ပြောလိုက်မယ်အခုလမ်းလျှောက်တယ်ဟုတ်ပါလားလမ်းလျှောက်တော့ဒီခြေောက်ကလေးတွေဘယ်ရလမ်းလိုက်ခလာဘယ်ဘက်ခြေောက်ကလေးကကျွာလိုက်ချလိုက်ဟုတ်ပါလားအဲ့တို့ကျွာလမ်းချလှုပ်လိုက်တဲ့အခါခြေောက်ကလေးကချလို့မိန်ပေးလိုက်တဲ့အချိန်ချလိုက်ပြီချလိုက်တော့ဘာဖြစ်တော့ခြေဘွားနဲ့ကြမ်းပြင်းနဲ့ဖြီးတယ်ခြေဘွားနဲ့ကြံ့ပြင်းနဲ့ထိတဲ့အခါဘာလုပ်တော့ခြေဘွားမှာရှိနေတဲ့ကာယပတာရခေါ်တဲ့အကြည့်ယုတ်ကလေးတွေကကြံ့ပြင်းနဲ့ခြေဘွားနဲ့ထိသွားပါပြီလို့သူကသတင်းပို့တယ်ဟုတ်ကဲ့လားအဲ့ဒီသတင်းပို့တဲ့ဟာလေးကိုသိသိချာချာနားလည်အောင်စဉ်းစားဟုတ်ကဲ့လားအဲ့ဒီမှာအဲ့ဒီဘယ်ဘက်ခြေောက်ကလေးကကြံ့ပြင်းနဲ့တကယ်ထိပါပြီနော်သူကသတင်းပို့တယ်သတင်းပို့တဲ့အပြင်နဲ့ဘာပါပြောတော့ဖြိယုံလေးတင်မဟုတ်ဘူးအဲ့ဖြိထားတဲ့ခြေဘွားလေးရပါတယ်နော်သေးသေးချာချာခိုင်ခိုင်မာမာဖြိထားပြီလို့ပြောတာဟုတ်ကလားအဲ့ဒီလိုတဲ့ဒီဘယ်ဘက်ခြေဘွားလေးကပြောလိုက်တော့မှစိတ်ကဘာထပ်ပြီးအမိန်ပေးရောဟောဒီခြေဘွားပေါ်မှာဟုတ်ကဲ့လားအခြေခံပြီးတော့ဟောဒီဘယ်ဘက်ခြေရောက်နဲ့ဘယ်ဘက်ခန္ဓာကိုယ်တစ်ချမ်းလုံးအလေးချိန်ခန္ဓာကိုယ်ဤအလေးချိန်ကိုဟောဒီခြေဘွားပေါ်မှာရပ်ပြီးတော့ဘယ်ဘက်တစ်ချမ်းလုံးကအလေးချိန်ဟုတ်လားအလေးခန္ဓာကိုယ်တစ်ခုလုံးရဲ့အလေးချိန်ကိုဘယ်ဘက်ကနေပြီးတော့ထမ်းလိုက်ဟုတ်ကဲ့လားဘယ်သူကထမ်းရတာလဲဘယ်ဘက်ချမ်းကထမ်းရတာဘယ်ဘက်ချမ်းကထမ်းလိုက်လို့အမိန်ပေးတာဘယ်မှအမိန်ပေးတာလဲခြေဘွားကတကယ်သေးသေးချာချာဖြီးဖြီးမိမိရက်ပြီးပါလိရက်နေပါပြီလို့ပြောမှအဲ့ဒီအလုပ်ကိုစိတ်ကထပ်ပြီးတော့ခိုင်းတာဟုတ်ကဲ့လား
အဲ့တော့အဲ့ဒီလိုအလေးချိန်ပြောင်းလိုက်လို့ဆိုတဲ့အခါမှာတဲ့ဘာအလုပ်လုပ်ရတာတုန်းခန္ဓာကိုယ်ကြီးတစ်ခုလုံးကိုဒီမြေကြီးကဘာလုပ်ခဲ့တာလဲဆွဲထားတာဆွဲထားတဲ့အလေးချိန်ကြီးကလမ်းလျှောက်တဲ့လူကဘယ်လိုလုပ်ရတာလဲတချမ်းစီအလေးချိန်ကိုထမ်းရတာဟုတ်ကဲ့လားအဲ့တော့ဘယ်ဘက်ကတည်တည်ချာချာဖြီးပါပြီလို့ဖြီးပွားကပြောလိုက်မှအလေးချိန်ပါဖြစ်တော့ဘယ်ဘက်ကိုပြောင်းလိုက်ဘယ်ဘက်ကိုအလေးချိန်ပြောင်းပါပြီဆိုတဲ့အခါကျဘာလုပ်လို့မြေဆွဲတဲ့အားနဲ့ခန္ဓာကိုယ်ဤဟန်ရက်ဟုတ်ကဲ့လားမြေကြီးကဆွဲတဲ့အားကတစ်ခုခန္ဓာကိုယ်ကဘာလုပ်ကြရောဟန်ထားတဲ့အားကိုဘာခေါ်ရောဟန်ရက်ဟုတ်ကဲ့လားအဲ့ဒီဟန်ရက်နှစ်ခုကဘာဖြစ်ရတာလဲမိမမလဲတာဟုတ်ကဲ့လားအဲ့ဒီဟာဘယ်လိုလုပ်ကြရောဟောဒီဟာရှိနေတဲ့ဓာကြောတွေကအဲ့ဒီနားနှစ်ဖက်နာနှစ်ဖက်ရဲ့အတွင်းမှာအင်ဂျင်နီယာတွေကြိုင်တဲ့ရေချိန်လိုပဲသူကအတန်းမဟုတ်အကွေးလေး၃ခုဘယ်ဘက်နားမှာ၃ခုညာဘက်နားမှာ၃ခုရေချိန်လေး၃ခုရေချိန်၃ခုကပါလုလိုက်တာလေချိန်လိုက်တယ်ချိန်ပြီးတော့ခန္ဓာကိုယ်ရဲ့အနေအထားကိုပြောလိုက်တယ်သူတို့ပြောလိုက်တဲ့အတိုင်းဟောဒီအုံနှောက်ရဲ့နောက်ဖက်မှာရှိတဲ့ဆွဲရီဝလန်ကသူကအဲ့ဒီပြေးလိုက်တဲ့အလေးချိန်လေးကိုဘာလုပ်ကြတော့ဟန်ချက်ညီအောင်ခိုင်းလိုက်တယ်ဟန်ချက်ညီမှဘာဖြစ်တာလဲမပြိုမလဲတာဟုတ်ကဲ့အဲ့ဒီအလုပ်တွေတဲ့အလွန်မြန်တော့ဒီလိုတည်တည်ချာချာခန္ဓာကိုယ်ကလုံနေမှန်ကိုမသိဘူးဟုတ်ကဲ့လားသိဖို့ရပါတယ်နော်တဘာဝတရားတွေခန္ဓာကိုယ်မှာတဲ့လုံလို့ခိုင်းတဲ့အမိန်ပေးတဲ့အကျော်ကပါတယ်မော်ဒန်နပ်သူ့ကိုပါခေါ်တော့ကမ္မတကျော်ကမ္မတကျော်ခိုင်းရိုက်တဲ့အတိုင်းမတ်ဆယ်ခေါ်တဲ့ကြက်သားတွေကလှုပ်သွားတယ်။သူတို့အလုံးလုံးတာတွေဟုတ်ပါတယ်ဖြစ်ပါတယ်ဆိုတာကိုဘုရားပြန်ပြောရတာနော်။စင်ဇိုရီနာကိုခေါ်တဲ့ဝေဒနာတကျော်တွေကပြန်ပြီးတော့သတင်းပို့ရတယ်။သတင်းပို့တဲ့အခါကျတော့မှခန္ဓာကိုယ်ကြီးကပါလို့ကြတယ်။ချိန်ညှိအောင်နဲ့ဘယ်ဘက်ညာဘက်သူကလှုပ်ပြရတယ်။အဲ့ဒီလိုချိန်ညှိလို့ဘယ်ဘက်ကခန္ဓာကိုယ်ရဲ့အလေးချိန်ကိုထမ်းလိုက်ပါပြီလို့ဆိုတော့ညဘက်ချမ်းကပါဖြစ်သွားတယ်လွတ်သွားတယ်ပေါ့သွားတယ်အဲ့ဒီအခါကျတော့မှစိတ်ကပါတယ်လေညဘက်ခြေရောက်ကိုကြွားလှမ်းချညဘက်ခြေရောက်ကကြွားလှမ်းချလုံနိုင်တာဟာဖြစ်လို့ဘယ်ဘက်ခြေရောက်ကခန္ဓာဝန်ကြီးတစ်ခုလုံးကိုထမ်းထားပြီလို့ဟုတ်ကဲ့အဲ့တော့တစ်ခါညဘက်ခြေရောက်ကနေပြီးတော့ကြွားလှမ်းချလုံလိုက်တော့ကြမ်းကျင်တယ်ထိတော့ထိပါပြီဆိုတော့ဘုရားပြောတာတော့အကြည်ယုတ်ကထိပါပြီပြောရင်မကားဘူးပါဖြစ်တယ်ခိုင်ခိုင်မာမာယက်ပြီးပါပြီအဲ့ဒီခါကျစိတ်ကတခါထပ်ပြီးပါလှုပ်လိုက်တာတော့အေးအဲ့ဒီယက်နေတဲ့ခန္ဓာကိုယ်ရဲ့ညာဘက်ချမ်းပေါ်ကိုအလေးချိန်တစ်ခုလုံးကြောင်းလိုက်ကြောင်းပြီးပါပြီဆိုတော့ဒီဆယ်ဒီကဒီရတာဘယ်လန့်ကဟုတ်ကဲ့လားသူကဒီရေချိန်ကြီးတွေကအခြေအနေကိုသတင်းပို့လိုက်သတင်းပို့တော့မှပါလှုပ်တာတော့ဆယ်ရီဝလန်လို့ခေါ်တဲ့ကိုအလေးချိန်ညှိတဲ့နေရာကအဲ့ဒီအလေးချိန်လေးမပြုတ်မကွဲအောင်သူကဘာလုပ်ပေးတာလဲထိမ့်ပေးတာမပြုတ်မကွဲအောင်ထိမ့်ပေးလို့ကောင်းစွာမုံစွာရပ်နိုင်လို့ဒီဘဲဘက်ကအာမပြုတ်ရတော့ဘူးဆိုတော့မှဘဲဘက်ခြေတော်ကိုဘာလုပ်တာလဲကြွားလှမ်းချအဲ့ဒီတဘောတဘာဝတွေအဟုတ်အလုံးလုံးနေတဲ့နေရာမှာပါတယ်ကမ္မဆိုရဲလမ်းမှုချမှုဆိုတဲ့အလုပ်ကိုလုပ်တဲ့အခါဘယ်သူကကုညီရတာလဲဝေဒနာကကုညီရတယ်။ဘာနဲ့ကုညီရလဲ။အာဒုက္ခမဒုက္ခဝေဒနာနဲ့ဘယ်လိုကုညီရတော့အဟုတ်အလုပ်ဖြစ်အောင်လုပ်နေပါပြီ။ခိုင်းတဲ့အတိုင်းလည်းပဲဖြစ်ပါပြီ။ဟုတ်ကဲ့လား။အဲ့ဒီလိုပြောရတာ။အဲ့ဒီတဘာဝတရားတွေမှာနော်ရုပ်ခန္ဓာနှင့်ဘယ်သူနဲ့လဲ။နာမ်ခန္ဓာတို့အချိုးညီညီအလုတ်လုံနိုင်အောင်ပူတွဲ၍တဘာဝတရားတွေအလုတ်လုံရတယ်အဲ့ဒီထဲမှာခန္ဓာကိုယ်ကြီးဖြစ်တဲ့အယိုးတွေကြက်သားတွေကလမ်းနဲ့အလုတ်လုံတာသို့တော်လည်းပဲသူတို့လုတ်တဲ့အလုတ်ဟာတိတိကျကျခိုင်းတဲ့အတိုင်းဖြစ်ပါပြီဆိုတော့ဘုရားပြန်ပြောမှာတော့ဝေဒနာကပြောမှာအဲ့ဒီပြောတဲ့ဝေဒနာဘာဝေဒနာတော့အာဒုက္ခမဒုက္ခဝေဒနာဟုတ်ကဲ့လားအဲ့ဒါဟာအရာရာမှာဒီအဒုက္ခမတုက္ကဝေဒနာနဲ့ပြောလို့အလုတ်တွေကလည်းပဲကောင်းစွာမွန်စွာလှုပ်လို့ဖြစ်တာဟုတ်ကလားအေးအဲ့ဒီတော့အခုဉာဏ်က
อัตถุขมัตถุขเวทนาขอได้จักขันธ์5หมู่ที่อหุเตเยရှိတယ်ရှိอยู่ในมกาวขันธ์กูเนี่ยปัตตติกิสสะอวาวะกูตูปาวินဆောင်ရွက်နေတယ်ဆိုတာကိုရောက်အောင်ညံနဲ့စဉ်းစားဟုတ်ကဲ့လားအခုอัตถุขมัตถุขเวทนาရှိတယ်ဆိုတာတော့သိပြီသူမျိုးစုံအလုပ်တွေလုပ်တယ်ဆိုတာလည်းသိပြီဟုတ်ပါပြီအဲ့တော့အခုရှုမှတ်ပွားများနေတယ်ပါတယ်နော်အာနာပါနတတိကမ္မထံဟုတ်ကဲ့လားအေးအာနာပါနတတိကမ္မထံရဲ့အလုပ်ကိုစဉ်းစားဒါကိုရှုမှတ်တာတော့လေလေးဝင်တာထွက်တာကိုရှုမှတ်တာဟုတ်ကဲ့လားလေလေးဝင်တာထွက်တာကိုရှုမှတ်တဲ့အခါလေလေးတွေဝင်သွားတိုင်းထွက်သွားတိုင်းဘုရုကိုတိုက်ခိုက်သွားတယ်နာဒီပြားမှာရှိတဲ့အည်ပြားကိုထိသွားတာအဲ့ဒီအည်ပြားမှာဘာတွေတတ်ထားတယ်ကာယပတာရခေါ်တယ်ကိုယ်အကြည့်ယုတ်ကလေးတွေတတ်ထားတာဟုတ်ကဲ့လားအေးအဲ့ဒီကိုယ်အကြည့်ယုတ်ကလေးတွေကသူ့ထုံးစံအတိုင်းထိရင်ပါတယ်ထိပါတယ်ဆိုတာကိုသူကသတင်းပို့ရတယ်ထိတယ်ဆိုတာကိုသတင်းပို့တော့ဘာနဲ့သတင်းပို့ရတော့ခံစားမှုဝေဒနာနဲ့သတင်းပို့တာထိတယ်ဆိုတော့ဘာနဲ့သတင်းပို့ရအောင်ခံစားမှုဝေဒနာနဲ့တရင်ပို့တာအဲ့ဒီခံစားမှုဝေဒနာဟာနာတယ်လို့လည်းမပါဘူးตายရပြားလို့လည်းမပါဘူးအဲ့တော့သူဘာနဲ့တရင်ပို့တာလဲအဒုက္ခမဒုက္ခဝေဒနာနဲ့တရင်ပို့နေတာဟုတ်ကဲ့လားအဲ့ဒီသဘာဝတရားတွေအဟုတ်ရှိပေမဲ့လို့အခုလို့သဘာဝတရားတို့ဤလုပ်ငန်းကိုတည်တည်ချာချာရှင်းလင်းမပြရင်သဘာဝကိုမသိနားမလည်ဘူးဒါမသိနားမလဲတော့ဒီအာနာပါနကမ္မထံကိုရှုဝင်ရှုမှတ်နေတဲ့ယောဂီဟာဝိညာဉ်ထွက်တာကိုသိလားသိပါတယ်ဒါပဲပြောတယ်အခုဘာနဲ့သိတာလဲခံစားမှုနဲ့သိတယ်ခံစားမှုကဘာခေါ်တော့ဝေဒနာဘာဝေဒနာနဲ့သိတာတော့အဒုက္ခမဒုက္ခဝေဒနာနဲ့သိတာအဲ့တော့အဲ့ဒီလိုဝေဒနာနဲ့သိတဲ့အတိအဒုက္ခမဒုက္ခဝေဒနာနဲ့သိတဲ့အတိကိုရှုမှတ်ရင်ตาวิปัตตนาဖြစ်တော့เบเทยเวทนานุปัตตนาဖြစ်တာတော့อานาปานะกรรมฐานเตยะดีเวนหิงบาโกชุโลยะတော့เวทนานุปัตตนาตติปทานကိုလည်းชุမှတ်လို့ရတယ်ဟုတ်ကဲ့လားအဲ့ဒါကိုသေးသေးချာချာနားလည်အောင်စဉ်းစားပြီးတော့မှလက်ခံဟုတ်ကဲ့เอအဲ့ဒါတဘာဝအဲ့တော့အာနာပါနဟာကာယ ानु ပတနာကိုလည်းရှုမှတ်လို့ရတယ်အခုဘာကိုလည်းရှုမှတ်လို့ရတယ်ဝေဒနာ ानु ပတနာကိုလည်းရှုမှတ်လို့ရသူကဘာနဲ့သတင်းပို့နေုံအဒုက္ခမဒုက္ခဝေဒနာနဲ့ဘယ်နေရာကသတင်းပို့နေုံနာသီးပြားမှာရှိနေသောကာယပတာရခေါ်တဲ့ကိုယ်အကြည့်ယုတ်ကလေးများကသူ့ရဲ့တွေးထိမှုဖဋ္ဌပ္ပအာယုံအာယုံကဘာအာယုံနော်အတွေ့အာယုံဖဋ္ဌပ္ပအာယုံပထမအာယုံနဲ့ဘယ်သူနဲ့ထိတာရော나ဒီပြားမှာရှိတဲ့အကြည့်ယုတ်ကလေးတွေနဲ့ထိတာထိတဲ့အခါကျမှဖြစ်ပေါ်လာတဲ့ဗာလေးတွေခံစားမှုဝေဒနာဟုတ်ပါလားအဲ့ဒီဝေဒနာလေးကဘာဝေဒနာရောအဒုက္ခမဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာနဲ့ဒီနေရာလေးကဒီ나ဒီပြားကရှိတဲ့ class ကြီးလေးတွေကသတင်းပို့နေတော့ညာလည်းပဲတတိမပါအာယုံပြုမှုဝိရိယမပါလို့ရှင်ရင်တရင်ပို့နေမှလည်းသိယူတရင်ပို့နေတော့လေဒီပညာကိုသင်ယူမထားရင်ဝေဒနာအဖြစ်နဲ့တရင်ပို့နေရဲဆိုတာကိုလည်းပဲမသိဘူးအခုဘာဝေဒနာနဲ့တရင်ပို့နေတာရောအဒုက္ခမဒုက္ခဝေဒနာနဲ့ဟုတ်ပါလားအဲ့တော့ဒီအာနာပါနတတိကမ္မထံကိုရှုပွားတော့ယောဂီဒီဝေဒနာနုပတ္တနာတတိပဌံကိုလည်းပဲရှုမှတ်ပွားများလို့ရတယ်ဟုတ်ကဲ့ရှုမှတ်ပွားများတဲ့ဤရပါတယ်တွေးထိမှုဖဋ္ဌပ္ပအာယုံကပြောပြနေတဲ့ခံစားမှုဟုတ်ကဲ့အဲ့ဒီခံစားမှုကဘာနဲ့ခံစားနေတာလဲဒုက္ခမဟုတ်ဒုက္ခမဟုတ်တဲ့ခံစားမှုနဲ့ပြောနေတာဟုတ်ပါလားအဲ့တော့အတိတ်ဘယ်ကဘာကိုသင်ကြားပေးနေတာလဲအာနာပါနတတိကမ္မထံကိုရှုမှတ်ပွားများသောယောဂီသည်ကာယ ानु ပတ္တနာကိုလည်းပဲပွားများနိုင်တယ်ပြီးတော့အခုဘာလို့ပါပွားများနိုင်တာရောဝေဒနာ ानु ပတ္တနာကိုလည်းပွားများနိုင်တယ်ဟုတ်ပါလားအေးအဲ့ဒီသဘောလေးတွေကိုတဲ့နှလုံးသွင်းတတ်ဆင်ခြင်တတ်ဖို့ပါတဲ့နော်နှလုံးသွင်းတတ်ဆင်ခြင်တတ်တော့ဘာဖြစ်တော့
มิมิโกไรอหุชุ่มัดปอมญาณในได้อคาเวทนาโหชุ่มัดปอมญาณเองเลยบาดนี้ชุ่มัดลุยาเลยหอกกะล่ะเออไอ้นี่หาเลยอ่ะขันธากูเยกายจากายะตัมผัตตะสาอทุกขมทุกขเวทนาไอ้ผิดตาเลยก็เลยขอร้องกายะตัมผัตตะสาอทุกขมทุกขเวทนาไอ้เวทนาโกชุ่มัดตาหอกป่ะล่ะเออไอ้ตัวอันใดมั้ยฮอรี่ชุ่มัดนี่ล่ะเลยอ่ะบดุรุสิทธิ์စိတ်ကအခုစိတ်ထဲမှာပါတဲ့ခံစားမှုသဘောကိုပါခေါ်လို့ဝေဒနာခံစားမှုသဘောကိုပါခေါ်လို့ဝေဒနာဟုတ်ကဲ့အဲ့ဒီဝေဒနာနေမကဘူးဟောဒီပါခေါ်တယ်လို့စိတ်တာနုပတနာဟုတ်ကဲ့အဲ့ဒီစိတ်ကလေးကတဲ့သူဟာအလုတ်တွေလုတ်တော့တဲ့အခုခံစားမှုကိစ္စကိုလုတ်ပြီတကယ်လို့ပါတယ်လို့သိမှုကိစ္စကိုလည်းပဲလောက်ပါတယ်ဟုတ်ကဲ့စိတ်ကလေးကပါလို့ကခံစားမှုကိုလောက်တကယ်တော့သိမှုကိုလည်းပဲလောက်ပါတယ်ဟုတ်ကဲ့လားသိမှုလောက်တဲ့စိတ်ကလေးကဘယ်လိုရတုန်းနဲ့ဘယ်လိုခေါ်လဲဝိညာဉ်ဟုတ်ကဲ့လားသိမှုကိုလောက်တဲ့ကိစ္စကပါတယ်ဝိညာဉ်ဟုတ်ကဲ့လားဝိညာဉ်ရဲ့အလုတ်ကပါတယ်သိခြင်းသိခြင်းအလုတ်ဟုတ်ပါလားအဲဒီတော့တဲ့ဟောဒီလေးလေးဝင်သွားပြီဆိုတိုင်းထွက်သွားပြီဆိုတိုင်းဒီကာယပတ္တရာလေးနဲ့ထိတော့ဒီဖုတ်ထပ်ပအာယုံလေးကိုမလုပ်တာတော့ပြီတာဟုတ်ကဲ့လားပြီးတဲ့သဘောနဲ့ခံစားတဲ့သဘောဟာတစ်မျိုးစီဟုတ်ကဲ့လားပြီးတဲ့သဘောနဲ့ခံစားတဲ့သဘောနဲ့မတူပါတစ်မျိုးစီအခုသိတဲ့သဘောကိုဘယ်လိုခေါ်ရောဝိညာဉ်ခံစားတဲ့သဘောကိုဝေဒနာအဲ့ဒီတော့အဲ့ဒီဝိညာဉ်လေးကရှုမှတ်တော့နော်အဲ့ဒီဝိညာဉ်လေးကဘာလို့ကြတော့သိကိစ္စကိုဆောင်ရွက်တာနော်သိကိစ္စလေးကိုဆောင်ရွက်တာဘယ်လိုဆောင်ရွက်တာတော့ဖြစ်သွားတဲ့သဘောလေးဖြစ်မှန်တိတာဟုတ်ကဲ့လားဒီမှန်တိတာလေးကိုတတိအားနဲ့ဝိရိယအားနဲ့ရှုမှတ်တော့တဲ့အဲ့ဒီတိတဲ့စိတ်အစဉ်လေးပေါ်မှာဒီခန္ဓာဒီအာယုံလေးကပါတယ်အတွေ့အာယုံလေးကပေးရဘူးနံခန္ဓာထဲမှာပါတဲ့တိကိစ္စကိုဆောင်ရွက်တော့ဝိညာဉ်လေးကသူ့အလုပ်ကိုသူ့လုပ်တာဟုတ်ကဲ့လားအဲ့ဒီလိုတဲ့ဝိညာဉ်လေးနဲ့တိအောင်လုံနေတဲ့အနုပတ္တနာကိုဘယ်လိုခေါ်တော့စိတ်တာနုပတ္တနာဟုတ်ကဲ့လားတိအောင်လုတဲ့အလုပ်ကိုတော့ဘာခေါ်တော့စိတ်တာနုပတ္တနာအဲဒီတော့ဒီအာနာပါနတတိကမ္မထံကိုရှုမှတ်ပွားများတဲ့ယောဂီဒီအဲ့ဒီဝိညာဏတက်ကလေးဤတိကိစ္စဆောင်ရွက်နေတာကိုသေးသေးချာချာပိုင်းပိုင်းချာချာသိအောင်ရှုမှတ်ရင်တဲ့သူပါကိုရှုမှတ်နေတာလို့စိတ်တာနုပတနာတတိပဋ္ဌာန်ကိုရှုမှတ်တာဘယ်ကိစ္စနဲ့လဲအာနာပါနကိစ္စနဲ့ဟုတ်ကဲ့လားအဲ့တော့အာနာပါနအလုတ်ပြီးကာယ ानु ပတနာကိုလည်းရှုမှတ်လို့ရတယ်ပြီးတော့ပါတယ်လို့ဝေဒနာနုပတနာကိုလည်းရှုမှတ်လို့ရတယ်အခုပါတယ်လို့စိတ်တာနုပတနာကိုလည်းပဲရှုမှတ်လို့ရတယ်ဟုတ်ပါလားအေးအဲ့ဒီသဘောသဘာဝတွေကိုဉာဏ်နဲ့သိဉာဏ်ပြီးမှဒီရှုမှတ်တဲ့ယောဂီဟာဒီအာနာပါနခေါ်တဲ့ဝင်လေထွက်လေအလုတ်ကိုလုပ်နေတယ်ဆိုတဲ့နေရာမှာရှုမှတ်တဲ့တတိပဋ္ဌာန်၄ပါး၄ပါးစလုံးကိုဒီအလုတ်ကဖော်ပြနေတယ်မိမိရှုမှတ်တဲ့ဤပေါ်မှာလာတည်တယ်ဟုတ်ပလားအေးအဲ့ဒီတော့တဲ့နောက်ဆုံးမိပါတယ်နော်ဓမ္မာနုပတ္တနာတဲ့ဟုတ်ကဲ့လားအဲ့ဒီဓမ္မာနုပတ္တနာဆိုတဲ့သဘောကတော့တဲ့သူကဒီတဘာဝတရားတွေကိုအနှစ်ချုပ်ပြီးတော့ပြောတာတဲ့
ဟုတ်ကဲ့ဘယ်လိုအနှစ်ချုပ်ပြီးပြောတာရောရှေ့ရှေ့ကဆောင်ရွက်ခဲ့တဲ့အနုပတ္တနာ၃မျိုးရဲ့အဓိပ္ပာယ်ကိုတဲ့ဓမ္မနုပတ္တနာကဘာလို့ကတော့အနှစ်ချုပ်ပြီးတော့ပြောတာတဲ့ဟုတ်ကဲ့အဲ့ဒီအနှစ်ချုပ်ပြီးပြောတဲ့စကားကိုနားလည်အောင်စဉ်းစားတဲ့ဟုတ်ကဲ့အဲ့ဒါဟာတဲ့ဒီဓမ္မတဘာဝတွေအဓိပ္ပာယ်ပေါ်အောင်စဉ်းစားရတယ်ဟုတ်ကဲ့ဓမ္မတဘာဝတွေအဓိပ္ပာယ်ပေါ်အောင်စဉ်းစားရစဉ်းစားတာကိုစိတ်တမယစိတ်တမယပညာရဲ့အာကောင်းမှာဟုတ်ကဲ့အဲ့တော့အဲ့ဒါဟာဘာကိုပြောတာတုန်းတဲ့အ내အဓိပ္ပာယ်ကိုပြောတာအဲ့ဒါဟာအဓိကအကြဆုံးဗုဒ္ဓဤဖီလိုဆိုဖီဟုတ်ကဲ့လားဓမ္မသဘာဝကဓမ္မနုပတ္တနာကဘာကိုပြောတာလဲဗုဒ္ဓဤဖီလိုဆိုဖီကိုဓမ္မနုပတ္တနာကပြောတာတဲ့အဲ့ဒီအချက်ကိုတဲ့တည်တည်ချာချာစဉ်းစားတဲ့ဟုတ်ကဲ့လားဒီအချက်ကတဲ့လူတိုင်းသက္ခာသက္ခာကြာတိနေရတဲ့လက္ခဏာ3ပါးဟုတ်ကဲ့လားအဲ့ဒီလက္ခဏာ3ပါးဟာထပ်တလဲလဲရွတ်နေတာပါတယ်နော်အနိစ္စလက္ခဏာပြီးရောပါတယ်နော်ဒုက္ခလက္ခဏာပြီးရောပါတယ်နော်အနတ္တလက္ခဏာအဲ့ဒီ3ပါးဤအဓိပ္ပာယ်ဟုတ်ကဲ့လားဒါဟာဘယ်ဒေသနာကမှမပြောဘူးဗုဒ္ဓကမှပြောတာဒါတွေးတောဆင်ញင်၍ဉာဏ်မျက်စိနှင့်ကြည့်မှဒီအဓိပ္ပာယ်ကိုသိတာအနိစ္စရဲ့အဓိပ္ပာယ်ကိုဘာမှနဲ့မှသိတာတော့ဉာဏ်ပညာနဲ့မှသိတာဒုက္ခရဲ့အဓိပ္ပာယ်ကိုလည်းပဲဉာဏ်ပညာနဲ့မှသိတာအနတ္တရဲ့အဓိပ္ပာယ်ကိုလည်းပဲဉာဏ်ပညာနဲ့မှသိတာဟုတ်ကဲ့လားအဲ့တော့အဲ့ဒီ3ပါးစလုံးဘယ်မှာတွေ့နိုင်တာတော့ကာယ ानु ပတ္တနာကိုရှုမှတ်သောအခါဒီကာယခေါ်တဲ့ယူပက္ခန္ဓာကြီးမှလည်းပဲအစိတ်အစိတ်အပေါင်းအပေါင်းအကုန်လုံးမှဘာတွေ့ရင်အနိစ္စတွေ့မယ်ဒုက္ခတွေ့မယ်အနတ္တလည်းတွေ့မယ်ဟုတ်ကဲ့လားအနိစ္စဒုက္ခအနတ္တ3ပါးစလုံးရဲ့လက္ခဏာဟာဘယ်မှာတွေ့နိုင်တော့ရုပ်ခန္ဓာမှာတွေ့နိုင်တယ်ဟုတ်ပြီနော်အဲ့ဒီတော့အခုအနာပါနတတိကမ္မဋ္ဌာန်းကိုရှုမှတ်တဲ့ယောဂီသည်ကာယ ानु ပတ္တနာကိုชุบหมัดเด้ဆိုတော့ဒီกายကြီးเนี่ยဒီလေဓာတ်ကိုชุบหมัดတာအဲ့ဒီแท้မှာပါပါလာတော့ဒီกายကြီးရဲ့အလုတ်ဒီกายကြီးရဲ့ပါတယ်နော်အလုတ်ပါလုတ်တာတော့လေဝင်လေတွေ့အလုတ်အဲ့ဒီလေဝင်လေတွေ့အလုတ်ကလေးတွေမှာပါသဘောပါတော့မမြဲတဲ့အနိစ္စသဘောပါတယ်ဟုတ်ကဲ့လားပြီးတော့စင်သက်မပြမယမနာလုံနေရတဲ့အတွက်ပင်ပန်းတဲ့သဘောပါတယ်အဲ့ဒါပါတယ်နော်ဒုက္ခဟုတ်ပြီနော်အဲ့ဒီလေဓုကြီးကိုတော်၎င်းဝင်သွားတဲ့လေကိုတော်၎င်းပုဂ္ဂိုလ်သတ္တဝါကမပိုင်ဘူးလို့ဆိုတာကိုလည်းပဲတွက်လို့ရတယ်မပိုင်ဘူးလို့ပြောတာဘာပြောတာနော်အနတ္တလို့ပြောတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီး3ပါးဟာအခုဘယ်မှာတွေ့ရတော့ကာယမှာတွေ့တာအဲ့ဒီတွေ့တဲ့သဘောဟာဘယ်အလုံးနဲ့ကြည့်နေတာလဲအာနာပါနနဲ့ရှုမှတ်တာရှုမှတ်တဲ့အာနာပါနဆိုတဲ့အလုတ်ဟာတဲ့ဘာခေါ်လို့ကာယသင်္ခါရဟုတ်ကဲ့အဲ့ဒီကာယသင်္ခါရဆိုတဲ့အလုတ်ထဲမှာမမြဲတဲ့သဘောရဲ့ရှင်ရတဲ့သဘောရဲ့အလုတ်မှာတွေ့ရဲ့အဲ့ဒီလေရဲ့သဘောထဲမှာဘာတွေ့ရုံမပိုင်တဲ့သဘောတွေ့ရဲ့လေဆိုတဲ့ဓာတ်ကိုဘယ်သူကမှမပိုင်ဘူးဟုတ်ကဲ့မပိုင်ဘူးဆိုတဲ့အနတ္တကိုရှုရင်ဘယ်ကိုရှုရမှာလဲဓာတ်ကိုရှုဟုတ်ပါလားအေးအဲ့တော့အနာပါနတတိကမ္မထံဒီပါတယ်ရုံကာယ ानु ပတ္တနာကိုရှုလို့ရတယ်ကာယ ानु ပတ္တနာကတဆင့်ဘယ်ထိအောင်တက်သွားလဲဓမ္မ ानु ပတ္တနာဓမ္မ ानु ပတ္တနာဟာဘာတွေကိုမြင်မှတော့အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအခုအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ3ပါးဟာအခုဘယ်မှာတွေ့နေတာလဲ
กายมาตุยกายก็บาลุนี่แหละกายเนาะอัตถชุนี่แหละกายไอ้นี่อัตถชุนี่แหละกายแท้มาที่อธิบดี3မျိုးสလုံးကိုปัญญาญาณเนี่ยสิญญ์รู้ရှိရင်တွေ့တယ်ဟုတ်ပါလားအဲ့တော့အဲ့ဒီလိုတွေ့အောင်ရှုမှတ်ခြင်းကိုဘာခေါ်တော့ဓမ္မာနုပါဒနာဟုတ်ပါလားအေးအဲ့ဒီသဘောပဲတဲ့အခုအဲ့ဒီกายကိုမှတ်မဲ့အစားဖြစ်နေတဲ့ဖုထပ်ပနော်အာယုန်လေးရဲ့ပါတယ်အတွေ့အာယုန်လေးရဲ့ခံစားမှုသဘောမရှိဘူးလားအဲ့ဒီခံစားမှုလေးကိုအာယုန်ပြုတ်ပြီးမှတ်နေရင်နဲ့ဘာအနုပဒနာရောဝေဒနာအနုပဒနာအဲ့ဒီဝေဒနာအနုပဒနာလေးကိုတဲ့တိတိချာချာဒီဝေဒနာနှင့်အခုပြောတဲ့လက္ခဏာကြီး3ပါးကိုဆင်ញင်ပါဝေဒနာလေးဟာလည်းပါဖြစ်တယ်မမြဲတဲ့သဘောအဲ့ဒါကိုပါခေါ်တော့အနိစ္စလက္ခဏာဟုတ်ကဲ့လားအဲ့ဒီအနိစ္စလက္ခဏာရှိတဲ့ဝေဒနာလေးနဲ့စင်ဆက်မပြမယံမနာတည်င်းပုတ်နေရခြင်းဒီပါဖြစ်တယ်ပြမနေအဲ့ဒါဟာပါလေဒုက္ခလက္ခဏာဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုတဲ့ဒုက္ခကိုလည်းပဲဒီအနာပါနာကပြောပါတယ်။ဘာရဲ့ဒုက္ခကိုပြောနေတာလဲ။သင်္ခါရဒုက္ခဟုတ်ကဲ့လား။ဝေဒနာရဲ့သင်္ခါရဒုက္ခအခုဘာသူရဲ့သင်္ခါရဒုက္ခလဲ။ဝေဒနာရဲ့သင်္ခါရဒုက္ခဝေဒနာရဲ့အနိစ္စဟုတ်ကဲ့လား။အဲ့ဒီဝေဒနာဆိုတဲ့သဘောလေးဟာအခုပြောတဲ့ကိုယ်အကြည့်ယုတ်ကလေးနဲ့ယုတ်တရားဖြစ်တဲ့လေလေးနဲ့နှစ်ခုယုတ်တရားကလည်းယုတ်သဘောဝါနောက်ပြီးတော့အကြည့်ယုတ်ကလေးကလည်းပဲယုတ်တဘာဝဒီယုတ်တဘာဝလေးတွေထိမှပါလို့ကြတော့ဒီခံစားမှုဝိညာဉ်လေးကပေါ်လာတာเนาะအဲ့တော့အဲ့ဒီအကြည့်ယုတ်ဖြစ်တဲ့ယုတ်ကိုလည်းပဲပိုင်သူဆိုင်သူမရှိဘူးဟုတ်ကဲ့လားပြီးတော့ပါတယ်နော်အတွေ့သဘောလေးဖြစ်နေဖုထပ်ပအာယုံလေးကလည်းပိုင်သူဆိုင်သူမရှိဘူးအေးခံစားမှုဝိညာဉ်လေးကလည်းပဲပိုင်မှုဆိုင်မှုမရှိဘူးအဲ့ဒီလိုဘယ်သူမှမပိုင်တဲ့သဘောကိုမြင်ရင်ဘာကိုသိရောအနတ္တလက္ခဏာကိုသိတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒါဟာဘယ်မှာကြည့်နေတာတော့ဝေဒနာနုပတနာတတိပဌံမှလက္ခဏာကြီး၃ပါးဖြစ်တဲ့အနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးသလုံးကိုရှုမှတ်လို့ရပါတယ်ဟုတ်ကဲ့လားဒါဘယ်အလုံးမှာတော့အာနာပါနအလုံးမှာဟုတ်ပါလားအဲ့ဒီသဘောအတိုင်းပဲတဲ့အခုလေလေးထိသွားရင်ထိတာကိုသိတဲ့ပါလေဝိညာဏဓာတ်ကလေးထိတာကိုသိတာဘုရားရဲ့အလုပ်ဆုံးဝိညာဏဓာတ်ကလေးအဲ့ဒီဝိညာဏဓာတ်ကလေးကိုတဲ့သေးသေးချာချာတတိနဲ့ဝိမှတ်တယ်အဲ့လိုမှတ်တဲ့အလုပ်ကြတော့ဘာခေါ်တော့စိတ်တ ानु ပတနာအဲ့ဒီစိတ်တ ानु ပတနာမှာဖြစ်နေတဲ့ဝိညာဏဓာတ်ကလေးဟာတဲ့ဖြစ်ချင်းပြည့်ချင်းနဲ့သာလျှင်အလုတ်အမြဲတမ်းလုံနေရတယ်ဟုတ်ကဲ့လားဖြစ်ချင်းပြည့်ချင်းနဲ့လုံနေရတဲ့ဝိညာဏဓာတ်ကလေးထဲမှာဘာတွေ့နေရတော့အနိစ္စလက္ခဏာတွေ့ပါတယ်ဟုတ်ကဲ့လားဒီဝိညာဏဓာတ်ကလေးဟာရက်လို့မရနားလို့မရအာယုန်နှင့်ပတာရတိုက်တိုင်းတိုက်တိုင်းဝိညာဉ်ကဖြစ်ရတယ်မဖြစ်လို့မရဘူးဒီသဘောဟာဘာကိုပြောတော့စင်ရတာမှဟုတ်ကဲ့လားအဲ့ဒီစင်ရတဲ့သဘောเนาะပြီးတော့ဒီဝိညာဉ်ကအနန္တဟုတ်ကဲ့လားဝင်လာတဲ့လေလေးကယုတ်တ်နှာခေါင်းအကြည့်ယုတ်ကလေးကလည်းယုတ်တ်ယုတ်တ်နှစ်ပါးတို့ဖြိကိုက်တဲ့အခါမှာဖြစ်ပေါ်လာတာလေးကဝိညာဉ်အဲ့တော့အဲ့ဒီသဘာဝဓာတ်တွေဟာတဲ့ဒါဟာတဲ့ဒါပဲပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်ဓာတ်တို့သူ့အလုတ်သူ့လုံနေတာပါပိုင်လူလည်းမရှိနိုင်လူလည်းမရှိတဘာဝအလုတ်ကိုဓာတ်တွေလုတ်တာပါအဲ့ဒီလိုနှလုံးသွင်းရင်ဘာကိုသိရောဓမ္မနုပါဒနာဘာကိုအာယုံပြုတာရောဝိညာဉ်ဤအလုတ်ဒီဝိညာဉ်ဤအလုတ်ကဘယ်နေရာမှာလုံနေတာရောအာနာပါနာမှာဝိညာဏဓာတုအလုလုံနေတာကိုရှု၍ဝိညာဏဓာတုဤအလုထဲမှအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာ၃ပါးလုံးကိုထ
ထုတ်ဖော်ပြီးရှုမှတ်ရင်ဒါကိုပါခေါ်လို့ဓမ္မနုပါဒနာသတိပဋ္ဌာန်ဟုတ်ကဲ့လားအဲ့တော့ဒီအလုတ်တစ်မျိုးတည်းဝင်လေထွက်လေတစ်မျိုးတည်းမှာကိုဘာတွေတွေ့လာလဲရှုမှတ်တော်ယောဂီဤပညာဉာဏ်နဲ့ကြီးရင်ကြီးသလောက်သဘာဝတွေကိုသိတယ်အဲ့ဒါဟာအရေးကြီးတဲ့အချက်ဟုတ်ကဲ့လားအခုဝင်လေထွက်လေကိုတဲ့ရှုမှတ်ပွားများတဲ့ယောဂီဟာတဲ့ကာယ ानु ပတနာကိုရှုမှတ်တယ်လို့ပြောရင်ဒါအခြေခံအပြင်ကာယ ानु ပတနာလည်းဟုတ်တယ်ပြီးတော့ဗာလည်းရှုမှတ်နိုင်နော်ဝေဒနာကိုလည်းရှုမှတ်နိုင်ပြီးတော့ဗာလည်းနော်စိတ်ဓာတ်ခေါ်တဲ့ဝိညာဏကိုလည်းရှုမှတ်နိုင်ပြီးတော့မှသူတို့ရဲ့လက္ခဏာဖြစ်တဲ့ဗာလည်းနော်အနိစ္စဒုက္ခအနတ္တအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရဲ့သုံးပါးဟာကာယမှာလည်းပဲရှိတာသိတယ်ဝေဒနာမှာရှိနေတာကိုလည်းသိတယ်။ဝိညာဉ်မှာရှိနေတာကိုလည်းသိပါတယ်။ဟုတ်ပါလား။အဲ့ဒီလိုတဘာဝတရားတွေဒီခန္ဓာတွေမှာအလုလုနေတာကိုသိအောင်ရှုမှတ်ရပါရဲ့။ဟုတ်ကဲ့လား။အဲ့ဒီရှုမှတ်တာဘာကိုပြောနေတာတော့ဒီရှုမှတ်နေတဲ့အလုကတဲ့တီတီငြိမ်ငြိမ်နဲ့ဆွဲ့ဆွဲ့မြဲမြဲရှုမှတ်လာမှာဒီအတိတ်ပဲပါတယ်နော်ကမ္မထံတရားဤအတိတ်ပဲကိုပေါက်ရောက်တဲ့သိမြင်နေအဲ့ဒီပေါက်ရောက်သိမြင်နိုင်တဲ့အသင်ကိုရောက်တယ်ဆိုတာဗာပြောတာနော်တမာတိအာရတယ်အဲ့ဒီတမာတိအရှိန်နဲ့သိသိချာချာရှုမှတ်မှအနိစ္စဒုက္ခအနတ္တတို့ရဲ့လက္ခဏာကိုအဟုတ်ပိုင်ပိုင်ချာချာသိရအဲ့ဒီလိုလေသိပါမှပါတယ်နော်ဒီရုပ်ဒီနံဒီခန္ဓာတွေဟာအနိစ္စဒုက္ခအနတ္တဆိုတဲ့သဘောအမှန်အဟုတ်ရှိနေပါလားလို့သိတာတဲ့အဲ့ဒီအဟုတ်အမှန်ရှိတာကိုသိတဲ့ဉာဏ်ကိုသစ္စာဉာဏ်ခေါ်ပါတယ်နော်အေးအဲ့ဒီလိုထူသောဉာဏ်ပညာများရနိုင်အောင်အတွက်ဒီကမ္မထံတရားများကအထောက်အပံ့ပေးပါတယ်အဲ့ဒီအထောက်အပံ့အကူအညီရအောင်လို့အတွက်မိမိကဘာတွေစိုက်ထုတ်ရတော့တတိအားကိုသုံးရတယ်ပြီးတော့ဗာလုံးကတော့ဝိရိယအားကိုသုံးရတယ်ပြီးတော့မိမိအခုသင်ယူထားတဲ့ဗာတွေဉာဏ်ပညာတွေကိုလည်းသုံးရတယ်ဟုတ်ပါလားအဲ့ဒီမှာတဲ့အခုပြောတဲ့အကြောင်းအရာတွေကိုတဲ့ဒီဘဟုတုတ္တများကိုအခြေခံပြီးတော့မိမိကိုယ်တိုင်ဗာလုံးကမှာတော့စဉ်းစားဟုတ်ကဲ့စဉ်းစားတော့ဒီအသက်ရှူနေတဲ့လေလေးနဲ့ပတ်သက်လို့ဒေသနာကခွဲခြားပြထားတဲ့အတိတ်ပဲလေတဲ့အများကြီးဟုတ်ကဲ့ဒါတွေဘယ်လိုများများမိမိဤဇယိုက်နဲ့ကြိုက်တဲ့တတိပဋ္ဌာန်တစ်ခုကိုရှုမှာဟုတ်ကဲ့ဒါတွေကဘာလို့ခုတော့မိမိနဲ့ကြိုက်တဲ့တတိပဋ္ဌာန်ဘယ်ဟာဖြစ်မယ်လို့မသိနိုင်မသိနိုင်တော့ဒီတရားတွေကိုဘုရားရှင်ကဘာလို့ပြတာနားလည်အောင်ခွဲခြားပြတယ်အဲ့ဒီထဲကတခုရောပါတယ်နော်တတိပဋ္ဌာန်ကိုစွဲ့ွဲ့မြင်မြင်ထုတ်ကင်ပြီးတော့ပွားများဟုတ်ကဲ့ပွားများတယ်ဆိုတော့ပါတယ်ကာယ ानु ပတ္တနာကိုပွားရင်ပွားပြီးတော့ပါတယ်ဝေဒနာကိုပွားရင်ပွားစိတ်ဓာတ်ကိုပွားရင်ပွားတဲ့ပွားပါအဲ့ဒီလိုခိုင်ခိုင်မြဲမြဲပွားနိုင်လို့သမာဓိအားကြီးကောင်းလာတဲ့အခါတဲ့ဘာအဓိပ္ပာယ်တွေပေါက်နေရောအနိစ္စရဲ့အတိတ်ပဲဒုက္ခရဲ့အတိတ်ပဲအနတ္တရဲ့အတိတ်ပဲပေါက်သွားတယ်အရေးကြီးတာကအဲ့ဒီဟာတွေဟာတကယ်ကိုမိမိရဲ့ဉာဏ်ထဲမှာတိုင်းတိုင်းချာချာပြက်ပြက်သားသားသိနိုင်သိနေမြင်နေတဲ့အရှင်ကိုရောက်သိတိုင်အောင်စူးစမ်းရတာပါဟုတ်ကဲ့လားအဲ့တော့မိမိစူးစမ်းရမယ်အလုတ်ရဲ့အရှင်ဟာဘယ်လောက်ထိအောင်မြင့်မြင့်မားမားတက်လှမ်းရမယ်ဆိုတာကိုလည်းပဲအခုချင့်ကြင်နိုင်ပြီဟုတ်ကဲ့လားအဲ့တော့အဲ့ဒီလိုအလုတ်ရဲ့ပမာဏအလုတ်ရဲ့သိမ်မွေးမှုသဘောအလုတ်ရဲ့နည်းနည်းတဲ့အတိတ်ပဲတွေကိုတဲ့သိသိချာချာစဉ်းစားအဲ့လိုစဉ်းစားတဲ့အလုတ်ကိုစဉ်းစားနေတာဟာတဲ့ဘာလုပ်နေတာတော့ဝိပဿနာဉာဏ်ညာတို့ပွားအောင်စင်တာမယပညာနဲ့စူးစမ်းနေတာဟုတ်ကဲ့အေးအဲ့လိုလုပ်တဲ့ဟာဟာတဲ့
စိတ်သမารိတရားလုပ်တဲ့ concentration နဲ့မတူဘူးအတိတ်ပဲပေါက်အောင်နက်နက်နဲနဲသိအောင်လုပ်တဲ့အလုပ်ကိုတော့ contemplation ခေါ်တယ်ဟုတ်ကဲ့အေးအဲ့ဒီ contemplation ကဘာအလုပ်တုံးဝိပဿနာဉာဏ်ပညာအာတုပ်ပွားလာအောင်စူးစမ်းအထောက်ချင်းဟုတ်ကဲ့နှစ်ခုစလုံး concentration လည်းလိုတယ် contemplation လည်းလိုတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီတဘာဝတွေတမာတိအာပညာအာနှစ်ပါးစလုံးပါမှပေါက်ရောက်မှာတဲ့နော်အဲ့တော့ကျွန်တော်တို့တွေတဲ့ဒီကိစ္စတွေဟာတဲ့တရားများကိုမိမိကိုယ်တိုင်ဘုရားရှင်ပေးတဲ့ပညာအမွေနိဗ္ဗာန်ရောက်ကြောင်းဖြစ်တော့မက်ပညာဖို့ပညာကိုအဟုတ်တည်းရခြင်းယူခြင်းနဲ့ပုဂ္ဂိုလ်တွေဟုတ်ကဲ့လားရခြင်းယူခြင်းလို့လည်းပဲဒီလိုစူးစမ်းကြတာသို့တော်တဲ့ရဖို့ကဘယ်ပုံမှာတည်နေတာလဲအခုပြောတဲ့အခြေခံတဘာဝကိုအဟုတ်တယ်ရယ်ပိုင်ပိုင်ချာချာသိထားဖို့ကပထမအဆင့်ဟုတ်ကဲ့လားအဲ့ဒီလိုသင်ယူနေတာကိုဘာခေါ်တော့ဒေသနာမယပညာကိုသင်ယူခြင်းဟုတ်ပါလားဒေသနာမယပညာကိုသင်ယူပြီးတော့ဒေသနာမယပညာထဲမှာပါတဲ့ဘုရားပြောပြီးရဲ့ပါတယ်တော့တဘာဝတို့ဤမိယာမာပါတယ်တော့တဘာဝတို့ရဲ့ဥပရိတာတွင်သိမှာဟောက်ကလားစိတ်မှလည်းပါရှိဘူးဥပရိနဲ့ရုပ်မှလည်းပဲဥပရိနဲ့သူ့ဥပရိနဲ့သူ့လမ်းကြောင်းအတိုင်းသွားနေတာအဲ့ဒီအချက်ကလေးကိုသိချမှရုပ်ဟာလည်းပဲသူ့ရဲ့ဥပရိတာအတိုင်းသူ့လောင်းသူ့လမ်းကြောင်းနဲ့သူသွားနေတာစိတ်ဟာလည်းပဲသူဥပရိသနဲ့သူလမ်းကြောင်းအတိုင်းသူသွားနေတာဟုတ်ကဲ့လားအဲ့ဒီဥပရိသခေါ်တဲ့လောကိုသိသိချာချာပိုင်ပိုင်နိုင်နိုင်သိအောင်စဉ်းစားဟုတ်ကဲ့လားအဲ့တော့သူဥပရိသနဲ့သူသွားနေတဲ့ရုပ်ခန္ဓာသူဥပရိသနဲ့သူသွားနေတဲ့နာမ်ခန္ဓာပါလို့အဟုတ်ပိုင်ပိုင်ချာချာသိမှဒါကအကျိုးတရားဖြစ်နေထွက်ပေါ်လာတော့ငါကိုငါစိတ်လို့ဆွဲနေတဲ့အစွဲဥပါဒံဤထုတ်ကင်မှုကိုပါလုံးနိုင်အောင်ဖြေနိုင်မယ်ဟုတ်ကဲ့လားအထုတ်ဒီဥပါဒံခေါ်တဲ့အစွဲရပါတယ်နော်ဒီကိုခန္ဓာကြီးကိုငါကိုလို့ဆွဲတယ်စိတ်ကိုလည်းပါတယ်နော်ငါစိတ်လို့ဆွဲအဲ့ဒီဆွဲနေတဲ့အစွဲကအလုံးကိုကြီးလဲကြီးတယ်ခိုင်လဲခိုင်တယ်အဲ့ဒီအစွဲကိုပါလို့ရမှာနော်ဖယ်ရှားရမယ်ဖယ်ရှားဖို့ဆိုတာဘာကိုသိမှာလဲ။ရုပ်ခန္ဓာဤသဘာဝအမှန်ကိုသိမှာ။နာမ်ခန္ဓာဤသဘာဝအမှန်ကိုသိမှာ။သူတို့ဟာသူတို့ရဲ့ဓမ္မသဘာဝအတိုင်းဘဝခီးကိုလျှောက်နေကြတာဘယ်သူမှတားလို့မရဘူး။ဘယ်သူမှခိုင်းလို့မရဘူး။သူတို့ဟာသူတို့သဘာဝခိုင်းတဲ့အတိုင်းသွားတာ။သဘာဝဆိုဘယ်လိုလဲ။မိမိမှာရှိနေတဲ့အာယုံနဲ့မိမိမှာရှိနေတဲ့စိတ်နဲ့အကြိုက်နဲ့မကြိုက်နဲ့ဟုတ်ကဲ့လား။ပါတယ်ကြိုက်တာတွေကိုလောဘမကြိုက်တာတွေကဒေါသအဲ့ဒီကြိုက်မကြိုက်တွေကဘယ်သူကလုပ်ပြင်တာလဲငါဆိုတဲ့အစွဲနဲ့တွဲပြီးတော့လုပ်နေတာအဲ့ဒီလိုဘဝခီးသွားနေတဲ့အကြောင်းအရာအမှန်ကိုသိမှတဲ့ဟုတ်ကဲ့လားဒါကိုထုတ်ဖော်နေတာလားဘဝဆိုတာဒီလိုပါဆိုရင်အသိပညာဉာဏ်မျက်စိကိုပေးနိုင်တာအဲ့ဒီဉာဏ်မျက်စိကဘာခေါ်တော့ဝိဇာဉာဏ်ဟုတ်ကဲ့လားညာမျက်စိမရှိသေးသမျှဘယ်သူဖုံးလွှမ်းနေတာရောအဝိဇ္ဇာဖုံးလွှမ်းနေတယ်ဟုတ်ပါလားအဲ့တော့အဲ့ဒီဖုံးလွှမ်းနေတဲ့အဝိဇ္ဇာအလွန်ကြီးပါတယ်ဝိဇ္ဇာညာအလွန်ကောင်းမှအဝိဇ္ဇာကိုဖယ်ရှားနိုင်မယ်အဲ့ဒီအလုတ်တွေဟာဘယ်အလုတ်နဲ့အခုကြိုးပမ်းနေရတော့ဝင်လေထွက်လေကိုရှုမှတ်ခြင်းပွားများခြင်းအားဖြင့်တမာဒိဋ္ဌိအမြင်ဟုတ်ကဲ့လားပညာစက်ခုဖြစ်လာအောင်အခုကြိုးပမ်းနေတာအထုတ်နေတာဟုတ်ကဲ့လားဘာကိုကြည်မှန်းတာတော့မဲ့ညံဖူညံကိုပောက်ရောက်သိမြင်နိုင်ပြီးအဆင့်ရောက်အောင်ကြည်မှန်းထားတာဟုတ်ပါလားအဲ့တော့အဲ့ဒီအဆင့်ကိုရောက်ပါမှဘာဖြစ်တုံးအခုခန္ဓာ၅ပါးနဲ့တွေ့နေရတဲ့ဘာတွေလို့ဆင်းရဲတွေဒုက္ခတွေဘိုးတဲ့ကြော်နိုင်လွှားနိုင်ဖယ်ရှားနိုင်ပါဟုတ်ကဲ့လားဘဝမှာရှိသမျှဒုက္ခအလုံးစုံကိုဖယ်ရှားနိုင်ဖို့ကဒီမက်ပညာစွမ်းအားမက်ပညာစွမ်းအားရမှဘဝကိုအဆက်ပြတ်အောင်
ဖြတ်နိုင်မယ်ဟုတ်ပါလားအဲ့တော့ဒီပညာတွေအခုသင်ယူပါတယ်ပြီးတော့ဒီကလေးအာထုံနေပါပြီအဲ့တော့မိမိတို့အဆင့်မြင့်နေတယ်မြင်ပြီးတော့ဘဝဤအဆင့်အမြင့်ဆုံးနိဗ္ဗာန်မဲ့ဖို့ကိုရသည်တိုင်အောင်ရောက်သည်တိုင်အောင်အာထုံနိုင်ကြပါစေဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တုဘုရားသာသနာစီရန်တိတ်တု